ဆင့်ကျေရှုသူပရိသတ်အားလုံးမင်္ဂလာပါဒီနေ့မှာတော့မော်ဘီစစ်တပ်ကရဟန်းယင်တစည်းပြတ်ကြတဲ့အကြောင်းဖော်ပြပေးပါမယ်ဒီနေ့ဩဂလ2ရက်နေ့မော်ဘီလေတပ်မှာတော့လက်ချက်ပြန်တန်းဖို့ကွင်းကနေအတက်မှာယူရိုကော့ပရာရဟန်းယင်ပြတ်ကြတဲ့အတွက်စစ်တပ်ရဲ့တောင်ပိုင်းတိုင်းလေတပ်ကိုကယ်ရေးမှူးချုပ်ဗိုလ်ချုပ်စိုးတင်လက်နဲ့တွဲဖက်လေယာဉ်မှူးသေဆုံးပြီးအမျိုးသမီးလျင်မှုနဲ့စက်မှုအကြံကြီးတို့ပြပြထန်ထန်ဒဏ်ရာရရှိခဲ့ကြောင်းသိရပါဗျ။ဆလဘီတော့မြစ်ကြီးနားကစစ်ကောင်စီတက်စကန်သုံးဖို့ကို KIA ကအသိပိုင်လိုက်တဲ့အကြောင်းဖော်ပြပေးပါမယ်။ကချင်ပြည်နယ်မြစ်ကြီးနားမြို့နယ်တရန်ဆွတ်ကျေးရွာကစစ်ကောင်စီတက်စကန်သုံးဖို့ကိုကချင်လူမျိုးရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တွေကဩဂလ2ရက်ဒီနေ့မနက်ပိုင်းမှာအသိပိုင်လိုက်ပြီလို့ခိုင်ဟိုသတင်းနဲ့ပြည်ကြားရေးတာဝန်ခံပုံမှုကြီးနှော်ဘူးကဆိုပါရစေ။ဩဂလ1ရက်နေ့ကအဲ့ဒီစခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီးဒီနေ့မှအပီးသိမ်းနိုင်ခဲ့တာလို့ဗိုလ်မှူးကြီးနော်ဘူးကဆိုပါတယ်။တရားစွဲကစကောင်စင်တပ်ကိုမနစ်ကလေးကပြစ်တာဒီနေ့7နာရီလောက်မှကစခန်းတစ်ခုကိုအရင်သိမ်းရတယ်9နာရီလောက်မှတစ်ခုထပ်သိမ်းလိုက်တယ်။အခုတော့တရားစွဲရွာကစကောင်စင်တက်စကန်အလုံးအပီးသိမ်းပြီးပြီလက်နက်တွေလည်းသိမ်းရတယ်လို့တော့သိရတယ်အသေးစိတ်တော့မသိရသေးဘူးလို့ဆိုပါတယ်။ဒီစကန်ကတော့မြစ်ကြီးနားနဲ့ဆန်ပရာပွန်မြို့နယ်အစမှာတရှိပြီးတော့စစ်ကောင်စီခြေလင်းတက်ရင်ခလာရ58ကတက်ဆွဲထားပြီးတော့အင်အား40ဝန်းကျင်ရှိတဲ့တက်စကန်ဖြစ်တယ်လို့သူကဆိုပါတယ်။လူချိုရေးအရာအမြင်မဖော်လို့တဲ့တီအန်ဆွတ်ဒေတာကန်2ကတော့ KIA ဒေတာကန်တွေကိုဇူလိုင်လ31ရက်နောက်ဆုံးထားလို့တင်းဆောင်ခိုင်းထားတဲ့အတွက်ဒေတာကန်တွေနေရက်ဆွန့်ခွာခဲ့တယ်လို့ဩဂလ1ရက်ကပြောထားပါတယ်။ဒီချိန်နဲ့ပတ်သက်လို့စစ်ကောင်စီရဲ့ကချင်ပြည်နယ်ပြောရေးဆိုခွင့်ရှိသူလူမှုရေးဝန်ကြီးဦးမိုးမင်းသိန်းကိုဆက်သွဲပေးမယ်ဖုံးလက်ခံဖြေကြားခြင်းမရှိဘူးလို့လည်းဖော်ပြပါရယ်အခုနှစ်ဆန်းပိုင်းကစလို့ကချင်ပြည်နယ်ကမျိုးရှင်မျိုးအပါအဝင်စစ်ကောင်စီရဲ့တက်စကန်တရားကြော်ကို KIA ကတင်ပိုက်ထားတာဖြစ်ပါရယ်ရှင်ဆက်လက်ပြီးတော့ဗျူဟာမူကြီးအခြေချကုတ်ကဲနေတဲ့တက်စကန်အပါအဝင်မုံမိတ်မျိုးနယ်မှာရှိတဲ့စစ်ကောင်စီတက်စကန်အားလုံးကိုရှင်းလင်းတင်ပိုက်နိုင်ခဲ့တဲ့အကြောင်းဖော်ပြပေးပါမယ်ရှမ်းပြည်နယ်မြောက်ပိုင်းမိုးမိတ်မြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့စကားက27ပမခခမာယ348ခလာယ223 286ဗျူဟာမူကြီးအခြေချကိုကဲနေတဲ့တက်စကန်အာရုံကိုဂျရလ31ရက်နေ့လည်တနာရီမှာတအောင်ထက်ထော် PSLF TNNA ကအလုံးစုံဝင်ရောက်ရှင်းလင်းသိမ်းပိုက်ခဲ့ပြီဖြစ်တဲ့အကြောင်းထုတ်ပြန်ပါတယ်TNN ကတော့တက်တုံညာ2016ရဲ့အပိုင်းနှစ်အတွင်းမှာမိုးမိတ်မြို့နယ်မှာရှိတဲ့တက်စကန်တွေကိုဇော်လ28ရက်ကစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးတော့သတင်းပတ်၄ပတ်ကြာဇော်လ31ရက်နေ့နေ့လယ်တနာရီမှာစစ်ကောင်စီတက်စကန်တွေအားလုံးကိုရှင်းလင်းသိမ်းပိုက်နိုင်ခဲ့တာဖြစ်ကြောင်းသိရပါတယ်။မိုးမိတ်မြို့နယ်မှာရှိတဲ့စစ်ကောင်စီတက်စကန်တွေဖြစ်ကြတဲ့348ဗျူဟာကိုခလာယ223စကန်ခလာယ269စကန်ခမာယ348စကန်ကင်းချောင်းစကန်ရွှေသားယတက်စကန်လက်ခုပ်ပင်စကန်လက်ခုပ်တန်စကန်လေဂျီစကန်တရတော်စကန်မိုင်တိုင်6တက်စကန်ပလက်တီနမ်မိမှန်ကြောင်းတဲ့ရေစကန်ပါဝင်အစိုးရဌာနဆိုင်ရာရုံးတွေကိုအပိတံအလုံးစုံသိမ်းပိုက်ရရှိခဲ့တယ်လို့ TNN ကဆိုပါတယ်မုံမိတ်မြို့ကတော့စစ်ကောင်စီစကားခ27လက်အောက်ခံတပ်ဖြစ်တဲ့ခလာယ223 286နဲ့ခမာယ348တို့လာရောက်ထိုးစစ်ဆင်စခန်းချတဲ့မြို့လည်းဖြစ်ပါတယ်။စစ်ကောင်စီရဲ့တပ်စခန်းကိုတိုက်ခိုက်နေစဉ်အတွင်းမှာစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုစုစုပေါင်း Jet Fighter 29ချိန် Y-20 လေယာဉ်38ချိန် Y-20 နဲ့လက်နက်ခဲယမ်းတွေကျေချတာ14ချိန်လက်နက်ကြီးနဲ့221ချိန်ပေါင်900ဘုံးတစ်လုံးနဲ့အတွဲလိုက်တုံးဆက်ရှင်လုံးအသုံးပြုတိုက်ခိုက်ခဲ့တယ်လို့ထင်းနနေရဲ့ထုတ်ပြန်ချက်အရသိရပါတယ်တိုက်ပွဲကာလအတွင်းမှာစစ်ကောင်စီရဲ့လက်နက်ခဲယမ်းတွေဟောင်ဝင်စာလက်နက်ကြီးအပါအဝင်လက်နက်မျိုးစုံ250 120mm တလက် 60mm 19လက် 81mm 9လက် 0.5 3လက် RPG 16လက်ဂျမ်ပါ2စုံစိမ်းပြောင်းနှောက်ပွင့်2လက်လေရင်ပြည့်လက်နက်တလက်ပစ္စတို3လက်မိုင်းခရမ်းမျိုးစုံအမြောက်အမြားနဲ့စစ်တုံးဆောင်ပစ္စည်းတွေရှင်းလင်းသိမ်းဆည်းရရှိခဲ့တယ်လို့သိရပါဗျ။မိုးမိတ်မြို့နယ်မှာရှိတဲ့စစ်ကောင်စီတက်စကန်တွေကိုတိုက်ခိုက်သိမ်းပတ်ရမှာလက်နက်မျိုးစုံ400ကျော်ကိုသိမ်းဆည်းရရှိခဲ့ကြောင်းသိရပါဗျ။ယမန်နေ့2024ခုနှစ်ဇူလိုင်လ31ရက်နေ့တက်တုံညာနှစ်ခွန်အပိုင်းနှစ်အတွင်းမှာတောင်တက်တော်ဖျက်ဆလပ် TNN နဲ့ပူးပေါင်းတပ်ဖွဲ့တွေကနောက်ချုံမြို့နယ်မိုးကုန်းမြို့ကိုသိမ်းပတ်ခဲ့ပြီးတော့တတိယသိမ်းပတ်ရရှိထားတဲ့မြို့အဖြစ်နဲ့မိုးမိတ်မြို့ကိုအလုံးစုံထိန်းချုပ်ထားတာလည်းဖြစ်ပါရဲ့ရှင်
ဆလာပြီးတော့တပိတ်ကျင်းမြို့နယ်ချောင်းကြီးကျွာကိုစစ်တပ်ကဝိုင်းလွဲလေယာဉ်နဲ့နှစ်ရက်ဆက်တိုက်ပုံကျဲတိုက်ခိုက်ခဲ့တဲ့ကြောင်းဒေသနေပြည်သူတွေကဆိုပါရယ်ဂျူလိုင်လ3ရက်နေ့နဲ့ဩဂလ3ရက်နေ့မနက်8:00နာရီကမှာတော့တပိတ်ကျင်းမြို့နယ်ချောင်းကြီးကျွာကိုတော့စစ်တပ်ဟာဝိုင်းလွဲလေယာဉ်နဲ့နှစ်ရက်ဆက်တိုက်ပုံကျဲတိုက်ခိုက်ခဲ့တာဖြစ်ကြောင်းသိရပါရယ်ချောင်းကြီး
နယ်ပြည်သူတွေကဆိုပါတယ်။လာရုံပဲစကိုင်းတိုင်းကနေမျိုးနယ်ချင်းရင်းမြင့်တောင်တိုင်းတက်လာတဲ့စစ်တပ်ရဲ့ရေရင်အုံစုနဲ့ရဟယင်တွေကကျွာတွေကိုပြစ်ခတ်တိုက်ခိုက်ခဲ့တဲ့ကြောင့်ဒေသရင်သတင်းမြစ်တွေထံကသိရပါဗျ။ဩဂလတရနေ့မှာတော့ကနေမျိုးနယ်ချင်းရင်းမြင့်တောင်တိုင်းစံတက်သွားတဲ့စစ်တပ်ရဲ့စစ်သည်ပေါ်2စီးပလတ်ခွန်9စီးနဲ့မော်တော်3စီးပါစစ်ရင်ရင်အုံစုကတော့မြစ်ကြောင်တစ်လျှောက်မှာရှိတဲ့ကျွာတွေကိုလက်နက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ပြီးမူရွာမြို့နမခကတက်လာတဲ့ MI-35 ရဟယင်2စီးကလည်းကျွာတွေကိုပြစ်ခတ်မှုတွေပြုလုပ်ခဲ့ကြောင်းသိရပါဗျ။ဆက်လက်ပြီးတော့လည်းမရယာမြို့နယ်အောင်ချမ်းသာရွာကိုစစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်တဲ့အကြောင်းဖော်ပြပေးပါမယ်။မန္တလေးတိုင်းမရယာမြို့နယ်အောင်ချမ်းသာရွာကိုစစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်ရမှာပြည်သူ၃ဦးသေဆုံးခဲ့တဲ့အကြောင်းမန္တလေးပြည်ရကဆိုပါတယ်။ဩဂလတရက်နေ့မွန်းလွဲ၁နာရီကမှတော့စစ်တပ်ဟာမရယာမြို့နယ်အောင်ချမ်းသာကြီးရွာကိုလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်ပြည်သူ၃ဦးသေဆုံးပြီးတော့၅ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။စစ်တပ်ဟာလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့မရယာမြို့နယ်အောင်ချမ်းသာကြီးရွာကတော့တိုက်ပွဲဖြစ်ပွားနေတဲ့နေရာတွေနဲ့အလံဝေးကွာတဲ့ကြီးရွာဖို့ဖြစ်တဲ့ကြောင့်စစ်ကောင်စီအနေနဲ့စစ်ရင်ပြတ်မဟုတ်တဲ့အရသာပြည်သူတွေကိုအကြောင်းမဲ့ပြစ်ခတ်တိုက်ခိုက်ကရာဇဝမှုတွေကိုရည်ညွှန်ချက်ရှိရှိကျိုးလွန်တာဖြစ်တဲ့ကြောင်းသိရပါတယ်။စစ်ကောင်စီကဆက်ရှုံးလာတာနဲ့အမျှအရသာပြည်သူတွေအပေါ်ပြစ်မှတ်ထားပြီးလက်နက်ကြီးပြစ်ခတ်မှုတွေ၊နေကြောင်းတိုက်ခတ်မှုတွေကိုပေါ်ပေါ်ထင်ထင်ပြုလုပ်ပြီးစစ်ရွာဆွေးမှုတွေကိုဆက်တိုက်ကျိုးလွန်ရရှိတဲ့ကြောင်းမန်လေးပြည်ရကဆိုပါတယ်ရှင့်။ဆက်လက်ပြီးတော့မဲလူအောင်ကြောင်ရဲ့ဆင်းအသက်တုတ်တာကြောင့်လူမှုကွန်ရက်မှာဝေဖန်နေကြတဲ့အကြောင်းဖော်ပြပေးပါမယ်။မန်လီတိုင်းတရာဦးမြို့နယ်အင်းဝရှီဟောင်းနယ်မြေမှာရှိတဲ့မဲလူအောင်ကြောင်မဟာအောင်မင်းဘုံစံကြောင်းတော်ကြီးကိုတာဝန်ရှိတဲ့သူတွေကဆင်းအသက်တုတ်မွမ်းမံထားတဲ့ဓာတ်ပုံတွေလူမှုကွန်ရက်မှာပြန့်နှံ့လာပြီးတဲ့နောက်ဝေဖန်မှုတွေမြင့်တက်လာတာတွေ့ရပါတယ်။မဲလူအောင်ကြောင်ကတော့တမန်ဝင်အထင်ကရစံကြောင်းတစ်ခုဖြစ်ပြီးတော့ကိုးမောင်ကဘာကြီးမင်းလက်ထက်မိဗျာကောင်ကြီးနမ်ရောမင်းတို့ကညောင်ကဆရာတော်ကိုစောက်လို့လူတန်းခေတာဖြစ်ပြီးအခုဆိုရင်တော့နှစ်ပေါင်း200တိုင်တော့မှဖြစ်ပါတယ်။ဒီလိုဆေးသင်ထုတ်ထားတာနဲ့ပတ်သက်ပြီးမြမဘိတုကဟန်ကိုဖုံးကွယ်ဖြက်စီးလိုက်တယ်လို့ဖြစ်သွားတဲ့အကြောင်းရှီဟောင်းသူတေသနာပညာလိလာလိုက်စားသူနဲ့ပညာရှင်တချို့ကဆိုကြတယ်လို့အများကလည်းမနဲ့တက်ဘူးလို့ရေးသားမှုတွေရှိနေပါတယ်။သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနရဲ့ရှီဟောင်းသူတေသနာဌာနကတာဝန်ရှိသူတို့ကလည်းမန်လေးဌာနကွယ်ကမူလမြဝရောင်ပြန်ထုတ်ထားတာဖြစ်တဲ့အကြောင်းဆိုပါတယ်။ပြည့်ခဲ့တဲ့ဂျွန်လမှာတော့အင်းဝမျိုးဟောင်းကိုကမ္ဘာရှင်အောင်အမွေနဲ့တင်သွင်းနိုင်ဆောင်ရွက်နေတဲ့ကြောင့်ရှီဟောင်းသူတေသနာနဲ့အမျိုးသားပြတိုင်းမန်လေးဌာနကွယ်ကပုံကွက်တော်ကိုကိုးကားပြီးစစ်ကောင်စီသတင်းစာမှာဖော်ပြပါတယ်။လက်ရှိမြန်မာနိုင်ငံမှာတော့ပြူသုံးမျိုးဟန်လင်းတရိတ်ခတရာဘေတနုနဲ့ပုဂံရှီဟောင်းဒေသတွေကိုကမ္ဘာအမွေနဲ့အဖြစ်နဲ့ UNESCO ကအသိမှတ်ပြုထားတယ်လို့ရခိုင်ပြည်နယ်မြောက်ပိုင်းမှာရှိတဲ့မြောက်ဦးမျိုးကိုလည်းကမ္ဘာအမွေနဲ့အဆင့်ထည့်သွင်းလုပ်ဆောင်ရမှာအကူအညီရပ်ဆိုင်နေတာဖြစ်ပါတယ်။